ไอ้ตะมีกูย่างซิซินทาเลยพี่แล้วดีดะกรีซินซ่าတော့ဟိုอ่ะအကွာဒီပုံမှန်တခြားနေရာတဲ့ဒီဘလုံးဝင်းပေးနေရာဖြစ်တော့အခုလည်းကိုယ်နဲ့ဝါနာပါပြီးဟိုဖြစ်တာနဲ့ဘလုံးလုံးဝါနာပါတော့ဒီဇိုင်းပုံဖြစ်တော့ဒီဇိုင်းစဉ်းစားစိတ်ကူးပြီးတော့ဟိုပေါ့အဓိကအခုတို့နိုင်ငံကုံဆောင်အတူတူဒီရွှေခေတ်ဘလုံးမဟောင်းကြီးတွေပေါ့အဲ့ဒီပုံတွေကိုအသည့်တွေစံစာတွေအသည့်တွေပေါ့နော်တကယ်ချင်းတွေဆရာသမားတွေအရောက်စုပြီးတော့မှဒက်ကိုရေးရှင်းစေလိုက်တာဘယ်လိုလဲအဲဒီမှာဆိုင်ဖို့ဒီအဓိကကအခုကဒီအကစားဘောလုံးကြီးပြီးရယ်ပြီးတော့အကစားသမားတွေအပြင်ပြီးတော့ဒီလိုသာဘုကဒီကားပတ်ကင်လက်ကျဲကြီးရှိရပါတော့ကားပတ်ကင်လက်ကျဲကြီးနဲ့ဒီအကစားမကွာအဓိကတော့ကိုယ်ကလည်းဘောလုံးဝမ်းနာပါတော့ဘောလုံးကြီးပြီးဆိုတော့ဘောလုံးကြီးနေနေပါတယ်အားနဲ့အဲ့မြောက်ကဘီဂျူဒီတာပါ။အော်ဒါကိုလင်းဖွင့်တဲ့ဆိုင်လေးပေါ့။ကိုလင်းနဲ့သူတငယ်ချင်းတယောက်နဲ့တွေ့ပြီးတော့ Soccer House ဆိုတဲ့အာမြန်မာစား Chinese food အကုန်ရတဲ့ဆိုင်လေးပေါ့။မနေ့6နာရီကနေည7နာရီထိဖွင့်ပါမယ်။အာ Nancy Nambia အာ Shan အကုန်ရတယ်ပြီးတော့အာမြန်မာချမင်းဟင်းအာပြီးရင်တရုတ်ချမင်းဟင်းအကုန်ရပါတယ်ဟုတ်။ Coffee တစ်ဖက်ရေပေါ့နော်။အော်လာစားကြည့်ပါလို့စိတ်ချမ်းသာခြင်းနဲ့အောင်မတ်ဖီဇာရိုကိုလင်းတို့ကျူစားထားပါတယ်လို့ဟုတ်အဲဟိုပြင်ထားတာလေးကဟိုတပုတ်လေးတွေရောပြီးတော့ဟိုနေရာခင်းချင်းလေးပြီးတော့ဒီဟိုဒီအပေါ်မှာဆိုလို့ရှိရင်လည်း view လေးကလည်းလှတယ်ဒီကနေပြီးတော့ဟိုပြီးတော့ဟိုဘယ်လိုပြောမလဲဒါကြည့်လို့လှတယ်ဆိုင်လေးကကျွန်တော်ချုပ်ဖို့ကောင်းတယ်ဟုတ်အာအရန်ကိုပျော်တာပဲအရန်ကိုစိတ်ကျေနွစရာကောင်းတယ်ဒီလိုမျိုးကိုအပေါင်းအသင်းတငယ်ချင်းတွေထဲကလေဒီလိုမျိုးလေးလုံနိုင်တယ်ဆိုတာအရန်ကိုအကုန်ယူပါပြင်ဆင်ထားမှုကတော့တကယ်ဟိုပဲဟိုကျွန်တော်တို့သဘောကျတဲ့ပုံစံပဲဆိုတော့ရောက်လာတာနဲ့စိတ်ကြည်ကြင်လင်းလင်းလန်းလန်းဆန်းဆန်းလေးရှိမယ်ခံစားလို့ကောင်းတယ်